ကောင်းစီရတော့သာဝရပြည်ရှိလာဆိုတော့ကယူနာတော့အကြောင်းဖြစ်ပါတယ်။အသက်ရှင်ခြင်းနဲ့ဆက်ဆိုင်သောမျောလင့်ခြင်းအကြောင်းရှိစေခြင်းကဖောက်ပြန်ခြင်းညှဉ်းဆွန်းခြင်းညှိုးနှွမ်းခြင်းနဲ့ကင်းစေသောအမွေတော်ကိုငါတို့သည်ရရှိမိအကြောင်းယေရှုခရစ်ကိုတည်ခြင်းမှထမြောက်စေတော်မူသောအားဖြင့်ကြီးစွာသောကယူနာတော်နှင့်အညီငါတို့ကိုတပံဖြစ်ပွားစေတော်မူသောငါတို့သခင်ယေရှု၏ခမည်းတော်ဘုရားသခင်၏မင်္ဂလာရှိစေတည်းဒီချမ်းပိုက်နှစ်ပိုက်ခဏအေးဖက်အော်ဆာမာယောဒီမာယောပါတဲ့ချမ်းစာလုံးတစ်လုံးကပါလဲဆိုရင်ကြီးစွာသောကယူနာတော်ဆိုတဲ့အကြောင်းပါဖြစ်ပါတယ်အင်မတန်ကြီးမားသောဘုရားရဲ့ကယူနာတော်အကြောင်းဆိုတော့ဒီအဲ့ဒီကယူနာတော်အကြောင်းကိုဖော်ပြချင်တာဖြစ်ပါတယ်ကျွန်တော်ကတနာချင်းကယူနာရှိတဲ့ဘုရားသခင်ကိုကိုးကွယ်တဲ့သူတွေဖြစ်ပါတယ်အဲ့ဒီကြီးမားသောကယူနာအကြောင်းကိုကြည့်တဲ့အခါမှာဆာလ59အငယ်19မှာလည်းအဲ့ဒီအရာကိုတွေ့ရတယ်။ဘုရားသခင်သည်ကျွန်ုပ်တို့ခိုးလွန်ရာဖြစ်တော်မူ၏အကျွန်ုပ်တို့၌ဂယုဏတော်အရှင်ဘုရားသခင်ဖြစ်တော်မူ၏ဆိုတဲ့ဒီစကားလည်းတွေ့ရတယ်။ကျမ်းပိုက်တော်များများမှာဘုရားရဲ့ဂယုဏအကြောင်းကိုကျွန်တော်တို့အဲ့ဒီမှာတွေ့ရှိရတယ်။ဆိုတော့ဘုရားရဲ့ဂယုဏပြောလို့ရှိရင်ဘုရားသခင်ရဲ့ဂုံတော်အကြောင်းကိုပြောခြင်းဖြစ်တယ်။ဘုရားသခင်ရဲ့ဂုံတော်ဆိုတာကဘုရားသခင်ကဘယ်လိုဘုရားလဲဆိုတာကိုဖော်ပြတဲ့သူ့ရဲ့ဂုဏ်တော် attribute เนาะ attribute of god ဆိုတာဘုရားသခင်ရဲ့ဂုဏ်တော်တွေအများကြီးရှိတယ်ကျွန်တော်အရာခတ်သိန်းကိုတတ်နိုင်တော်မူတယ်ဘုရားသခင်ကအရာခတ်သိန်းကိုတည်တော်မူတယ်ဘုရားသခင်ကအသက်ရှင်တော်မူတယ်ဆိုတော့အဲ့ဒီ၃ခုကတော့ကျွန်တော်အပြာလာအတုံးပြန်ဖတ်တဲ့အခါမှာဒီအမြဲဖတ်နေတဲ့အတွက်ကျွန်တော်သိတယ်เนาะဘုရားသခင်ရဲ့ဂုဏ်တော်က450လောက်เนาะရည်တွန်းလို့မကုန်အောင်များပြားတယ်ကျွန်တော်ဒီ pandemic ဆက်ကလေးကအများတော့မိကျွန်တော်ဘုရားသခင်ရဲ့ဂုဏ်တော်အကြောင်းကိုဥတည်ပြီးတော့ပြောခဲ့တာဒီများပါတယ်ဘာဖြစ်လို့လဲဆိုဒီအချိန်မှာဘုရားသခင်ရဲ့တကိုးတော်ဘုရားသခင်ရဲ့ယေရှုတော်ဘုရားသခင်ရဲ့မေတ္တာတော်ဘုရားသခင်ရဲ့ဂရုဏာတော်နဲ့ဘုရားသခင်ရဲ့ကွယ်ကာဆောင်ထင်းခြင်းတွေအများကြီးလိုအပ်တဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်ဒီအကြောင်းတွေကိုအများကြီးပြောခဲ့ဒီနေ့လည်းပဲဒါတချို့လည်းပြောခဲ့ပြီးတာဖြစ်ပါတယ်ဘုရားသခင်ရဲ့ဂရုဏာတော်ကကျွန်တော်တို့ရဲ့ဘုရားသခင်ရဲ့ဂုဏ်တော်ထဲမှာတပားအပါဝင်ပေါ့နော်အဲ့တော့ဘုရားသခင်ကအရာခတ်သိန်းကိုတတ်နိုင်တဲ့ဘုရားသခင်ဖြစ်တယ်ဘုရားသခင်ကကောင်းကြီးအလုံးစုံကိုပေးတဲ့ဘုရားသခင်ဖြစ်တယ်ဘုရားသခင်ကအသက်ရှင်တော်မူတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်တို့ကိုအောင်မြင်ခြင်းပေးတော့ဘုရားဖြစ်တယ်တူးထိန်ဘုရားဖြစ်တယ်အနာငိမ့်စေတဲ့ဘုရားသခင်ဖြစ်တယ်မေတ္တာတော်ရှင်အသက်ဆုံးတဲ့ဘုရားသခင်ဖြစ်တယ်အဲ့ဒါအရာတွေကအားလုံးကသူ့ရဲ့ဂုဏ်တော်တွေပဲဂုဏ်တော်တွေဆိုတော့သူ့ရဲ့ဂုဏ်တော်တွေအကြောင်းအများကြီးကျွန်တော်တို့ပြောရင်ပြောလို့မကုန်နိုင်ပါဘူးအများကြီးကျွန်တော်ရှိပါအဲ့တော့ဒီနေ့ကတော့အဲ့ဒီဂယုဏဆိုတဲ့အကြောင်းကိုပြောချင်တာပါဘုရားသခင်ရဲ့ဂယုဏတနာချင်းဂယုဏဆိုတာကအသေးပေဘယ်လိုဖွင့်လဲဆိုတော့ကျွန်တော်တို့ထိုက်တန်တဲ့အရာကိုမပေးခြင်းကဂယုဏလို့ခေါ်တာဖြစ်တယ်ကျွန်တော်တို့ထိုက်တန်တဲ့အရာကဘာလဲဆိုရင်ကျွန်တော်ကအပြစ်ရှိတဲ့အတွက်ဒဏ်ခတ်ခြင်းကိုခံရမယ်အပြစ်ရှိတဲ့လူကဒဏ်ခတ်ခံရမယ်ဒါပေမဲ့အဲ့ဒီဒဏ်ခတ်ခြင်းခံရမယ့်အရာကိုမပေးတဲ့အရာကဂယုဏလို့ခေါ်တာမာစီဆိုတာကဥပမာကျွန်တော်ကဒီမြောက်ခင်မှာအိုဟိုင်းယိုးမှာကျောင်းတက်တယ်ကျောင်းတက်တော့ကျောင်းတစ်ဖက်တက်တယ်အလုပ်လည်းလုပ်တယ်ပထမနှစ်တော့ဟိုစား scholarship နဲ့တက်တော့ဒုတိယနှစ်ကျတော့ scholarship ကအပြည့်မရတဲ့ခါကျတော့အလုပ်တစ်ဖက်လုပ်ရတယ်အလုပ်လုပ်ရင်ကျောင်းတက်ရင်အလုပ်လုပ်ရင်ကျောင်းတက်ရင်ပေါ့ညပိုင်းမှာအလုပ်လုပ်တဲ့ခါမှာကျွန်တော်အိုဟိုင်းယိုးရဲ့မြို့ပြည်တနေရာမှာအလုပ်သွားလုပ်ဘူးတယ်မိုင်ယာဆိုတဲ့ကုမ္ပဏီကျွန်တော်ကြားဖို့မှာပဲသူက one stop shopping ဆိုတာအကန့်နေမတော်ကားတိရှိတဲ့ဆိုင်ကြီးပေါ့နော်မြို့ဆိုအဲ့ထဲဝင်သွားပြီးတခြားဆိုင်သွားစရာမလိုအကုန်လုံးအိမ်မှာ interior ဆာမတော်ကားဆာအားလုံးမှာအဲ့ဒီမှာကျွန်တော်က shipping receipt မှာလုပ်လို့ဒါပေမဲ့ကျွန်တော်ကျောင်းစင်းတဲ့အလုပ်သွားတဲ့အခါမှာကျွန်တော်လမ်းမှာတနေရာရောက်တော့အလုပ်လည်းရောက်ခံနေတဲ့နေရာမှာကျွန်တော်တော့က police light လာပြီးတော့ကျွန်တော်ကိုဖမ်းဘာလို့အဲ့လောက်တောင်မြန်ရတာလဲအဲ့ဒါကျွန်တော်သူ့ကိုပြောကျွန်တော်ကចောင်းသားပါဘာចောင်းသားလဲတဲ့ကျွန်တော်ចမ်းသားចောင်းသားပါလို့အမှုတော်ဆောင်တဲ့တက်တာကျွန်တော်ចောင်းပြီးတာနဲ့ကျွန်တော်အလုပ်ပြီးရမှာဖြစ်တဲ့အတွက်အမြန်ကျွန်တော်မောင်းမိတာပါလို့ကျွန်တော်စိတ်မရှိပါနဲ့လို့ပြောတယ်အဲ့ဒါနဲ့သူကကျွန်တော်ကိုလည်းကြည့်ရတနာတယ်ထင်တယ်တနာရတဲ့ကေတာစီမင်းနောက်တစ်ခေါက်တော့အဲ့လိုမလုပ်ပါနဲ့ခေါ်ရတဲ့။ညာဘုရားမှုတော်ဆောင်ဝင်တင်တာတက်နေတယ်ဆိုတော့မြို့ဥစာတိကျတော့မပြီးတော့ပါဘူးတဲ့။နောက်တော့အဲ့လိုမမောင်းပါနဲ့ဆိုတော့အဲ့ဒါကတနာချင်းပဲမစီ
သူရဲ့တနာချင်းကြောင့်မလို့ကျွန်တော်ဟိုလက်တိကျပေးခြင်းမခံရတာဘူးပြောချင်တာကဒါကတော့လောကနဲ့ပတ်သက်တဲ့အရာပါဒီနေ့ဘုရားသခင်ကကျွန်တော်ကိုထိုက်တန်တဲ့အရာမပေးဘူးဆိုတာကလူတိုင်းကအပြစ်ရှိတဲ့အတွက်သူကဘာခံရမလဲဆိုရင်စီရင်ခြင်းခံရမယ်တန်ခတ်ခြင်းခံရမယ်ဆုံးမခြင်းတုန်တင်ခြင်းခံရမယ်အဲ့ဒီအရာကိုသူကမပေးတာကသူကတနာတဲ့အတွက်နော်တနာတဲ့အတွက်မပေးတာကျွန်တော်တရားမြတ်တဲ့ဘုရားရှင်တော့တရားမြတ်ဖို့ရှင်တော့သူကမပေးဘဲနေလို့မရဘူးဒါပေမဲ့ဘုရားကမတရားတာလားဆိုတော့မတရားတာမဟုတ်ဘူးဘုရားကတနာခြင်းအခွင့်ကိုပေးနိုင်တဲ့အခြေအနေကသူ့ရှင်မှာရှိတဲ့အတွက်သူကတနာတာကျွန်တော်ကိုခွင့်လွတ်လိုက်တာကကျွန်တော်ကိုအလကားခွင့်လွတ်လိုက်တာမဟုတ်ဘူးသူကကျွန်တော်ကိုချစ်တယ်မျက်နှာပေးပြီးတော့ခွင့်လွှတ်တာမဟုတ်သူကကျွန်တော်ကိုခွင့်လွှတ်လိုက်တဲ့အတွက်အဲ့ဒီအဖြစ်ကိုသူ့သားပေါ်မှာတန်ခတ်တာဆိုတော့အဲ့ဒါကိုကျွန်တော်ကိုပေးတာဘုရားရဲ့ merciful သူ့ရဲ့တနာခြင်းကအင်းမသားမထူးခြားတဲ့ထူးဆန်းတဲ့အရာဖြစ်တယ်ဆိုတော့အဲ့ဒါကိုပေးတာပါဒီနေ့ကျွန်တော်ကဘုရားကိုကျေးဇူးတင်ရမှာကျွန်တော်ထိုက်တန်တဲ့အရာကိုမပေးဘဲနဲ့ကျွန်တော်ကိုလွတ်ထားတယ်တနာထားတယ်အသက်ရှင်စေတယ်ဆိုတော့ဘုရားရဲ့ကျေးဇူးတော်ကိုအများကြီးချီးမွမ်းတယ်အဲ့တော့ဒီနေ့ကကျွန်တော်ကဒီတရားဟောချက်ရေးတဲ့အခါမှာဒီအနေနဲ့ကိုက်ညီတဲ့တခြင်းလေးကိုကျွန်တော်ဗမာလူဓမ္မတခြင်းမှာရှာလို့မတွေ့ဘူးအင်္ဂလိပ်လိုတော့ရှိတယ်အဲ့ဒါနဲ့ကျွန်တော်အဲ့ဒါကိုဗမာလူပြန်ထားပြီးတော့ဒီနေ့ဆိုမယ်ဆိုပြီးတော့နောက်ပေါက်ကိုတခြင်းတိုက်ဖို့ပြောရတာမတိုက်ဖြစ်တော့မဆိုတော့ပါဘူးတော်ကြကြမှာအလုံးပိုင်းဆိုကြရအောင်နော်ဒီကယူနာအကြောင်းဘလောက်ထိလင်းနေတယ်ဆိုတဲ့အကြောင်းလေးကိုဒီနေ့သုံးချက်ကလေးပေါ်ပြလိုပါတယ်ပထမတစ်ခုကကယူနာတော်ဒီပြည့်ရှံ၍မကုန်ခန်းနိုင်တော့ဘုရားရဲ့စုကျေစုဖြစ်တယ်ဆိုတော့အကြောင်းကိုဖော်ပြချင်တာဖြစ်ပါတယ်ခုနကဖတ်တော်တဲ့အထဲမှာယေရှုခရစ်ရဲ့ခြင်းမှာထမြောက်စေတော်မူခြင်းအပြင်ကြီးစွာသောဂယုဏတော်နဲ့ညီငါတို့ကိုတပံဖြစ်ပွားစေတယ်ဆိုတော့နော်ဒီနေ့ကျွန်တော်ခဲ့တော်တဲ့လူပြန်လာတဲ့အခါမှာလည်းတိုက်ဆိုင်ပါလဲ restore renew ကျွန်တော်ကိုအတစ်တပံဖြစ်ပွားစေတဲ့အရာကျွန်တော်ကိုတနာခြင်းအပြင်ဘုရားကအတစ်ဖြစ်ပွားစေပြီးကျွန်တော်ကိုကောင်းကြီးပေးတဲ့အရာဖြစ်တယ်ဆိုတော့ပေသူရကဒီမှာရေးတာကြီးစွာတော့ဂယုဏတော့ abundant mercy တော့ဖော်ပြထားတာ abundant mercy ဆိုတာကုန်လုံးကျွယ်ဝတာချမ်းသာကျွယ်ဝဒီထက်ပူရှံစွာဘုရားသခင်ကတနာတယ်ဆိုတာအဲ့ဒါကိုပြောချင်တာပါ sufficient เนาะပူရှံတယ်ဆိုတော့ကျွန်တော်ရိုးရိုးပြောရင်တော့ဒီလောက်ပူရှံတာဒီလောက်ပဲဒါပေမဲ့ဘုရားပြောတဲ့ abundant ဆိုတာတကယ်ကိုလေးနေတာဖြစ်ပါတယ်ဆရာတပားကဘယ်လိုတာလကပေးထားလဲဆိုရင်ငားလေးတကောင်ကပင်လေတမုတ်တရားထဲမှာသူကရေကူးနေတယ်ဒါပေမဲ့သူ့ရဲ့စိတ်ထဲမှာဒီရေကတနေ့ငါတောက်ပြီးကုန်သွားရင်ငါတေးမှာပဲလို့သူစဉ်းစားကောင်းစဉ်းစားမယ်တဲ့ဒါပေမဲ့ဒီတမုတ်တရားရေကဘယ်တော့မှမကုန်ဆုံးနိုင်ဘူး The ocean is sufficient for a small fish နော်ငားလေးအတွက်ဒီတမုတ်တရားရေကဘလောက်ထိများတယ်ဆိုတာသူ့စိတ်ထဲမှာမရှိဒါပေမဲ့ဒီလောက်ထိကိုများပြတာကောင်းကင်မှာပြန်တဲ့ငှက်ကလေးတကောင်ကလေကောင်းကင်ထဲမှာပြန်ရင်းတဲ့အာဒီအကာသထဲမှာရှိတဲ့လေတွေကငါရှူရှိုက်လို့ကုန်သွားလို့ရှိရင်ငါအသက်တေးမှာပဲလို့သူစဉ်းစားကောင်းစဉ်းစားမိမယ်တဲ့ဒီကမ္ဘာလောကထဲမှာရှိတဲ့လေထုကဘယ်တော့မှမကုန်ခန်းနိုင်ဘူးဖျားပေးထားတဲ့အောက်ဆီဂျင်ဖျားပေးထားလေရှူစရာကဘယ်တော့မှမကုန်ခန်းနိုင်အဲ့ဒါကိုနိုင်ရှင်ထားတာဖျားသခင်ရဲ့တနာခြင်းကအဲ့ဒီထက်ပိုပြီးတော့မှကုန်လုံးကျွဲဝရတယ်မကုန်ဆုံးနိုင်တဲ့အရာဖြစ်တယ်ဆိုတာအဲ့ဒါကိုပြောချင်တာပါအဲ့ဒါနဲ့ပတ်သက်ပြီးတော့ကျမ်းပိုက်လေးတွေရှိတယ်ကျမ်းပိုက်ကစာလံ103ငယ်18မှာကျမ်းပိုက်တစ်ပိုက်ရှိအဲ့ဒါပါဆိုရင်ထာဝရဘုရားကြီးဂယုဏတော်မူကားကြောက်ရွံ့သောသူတို့အပေါ်တို့ကာလအစဉ်ဆက်တက်ရောက်တော်မူ၏တဲ့မြန်မာလိုမှာတော့ကြောက်ရောစားကာလအစဉ်ဆက်တက်ရောက်တော်မူတယ်အင်္ဂလိပ်လိုရေးထားတာကMercy of the Lord is from everlasting to everlasting. Righteousness is from your children's children. ပြောနေအခုကတော့ကာလအစဉ်ဆက်ပဲเนาะဥစားဟိုဆက်တိုက်ဖြစ်နေတဲ့သဘောဒါပေမဲ့ everlasting to everlasting ဆိုတာကဘယ်တော့မှမကုန်နိုင်ဘူး everlasting to everlasting ဆိုတာရည်တွက်လို့မရနေရ infinity เนาะအဆုံးမရှိတဲ့အရာကိုပြောတာဘုရားသခင်ရဲ့ကယုဏတော်တနာခြင်းကအဆုံးမရှိဘူးဆိုတာကိုပေါ်ပြချင်တာဘယ်လိုလူကိုပေးတယ်လဲဆိုတော့ကျမ်းစာထဲမှာဘုရားသခင်ကြီးကယုဏကကြောက်ရွံ့သောသူတို့အပေါ်တို့เนาะဘုရားသခင်ကဒီကယုဏတွေကိုဘုရားသခင်ကပေးလဲရှိတယ်ဆိုတာအဲ့ဒါကိုပေါ်ပြထားတာသူရဲ့ righteousness ကလည်းဒီတနာခြင်းအပြင်ရတာ children's children ကျမ်းရဲ့ generation သားစဉ်မြေးဆက်တန်အောင်
ပေးတဲ့ကောင်းကြီးမင်္ဂလာဆုကျေးဇူးဖြစ်တယ်ဆိုတာအဲ့ဒါကိုလည်းပေါ်ပြထားတာကိုကျွန်တော်တွေ့ရှိရတယ်ကျွန်တော်ရဲ့အတ္တကအခုတရားထားလိုက်ပြီးတော့အလုံးစုံ120ထားလိုက်ပြီးတော့အဲ့ဒီ120ချိပဲဘုရားကျွန်တော်ကိုတနာတာမဟုတ်ဘူးကျွန်တော်120ဆိုတာဒီအနန္တ infinity ရဲ့အပိုင်းသေးသေးလေးတစ်ပိုင်းပဲရှိတယ်ကျွန်တော်တို့အတ္တမှာရောသားစင်မြင့်စေအတ္တမကုံဆုံးနိုင်တဲ့အရာဘုရားသခင်ရဲ့မစီယာအဲ့ဒါလောက်ကြီးမားတယ်ဆိုတာအဲ့ဒါကိုပြောချင်တာနောက်ထပ်ကျမ်းပိုက်တစ်ပိုက်ဒီကျမ်းပိုက်တွေကကျွန်တော်အင်မတန်မှကိုယ့်အကူဖတ်ပြီးတော့လဲခေါ်အားရတယ်ဆိုပြန်လည်ပြီးတော့ဝေမျှတာဖြစ်ပါတယ်ဆာလံ136အငယ်1မှာသောတော်ဘုရားဒီကောင်းမြတ်တော်မူရဲ့ဂရုဏာတော်အစင်မြဲတည်တော်ကြောင့်ဂုဏ်တော်ကိုကိုကျေးဇူးကိုချီးမွမ်းကြတော့ဒီကျမ်းပိုက်ကကျွန်တော်အမြဲတမ်းပြောနေတဲ့ကျမ်းပိုက်တခြားနေရာမှာလည်းဒီဟာတွေဒီကျမ်းပိုက်အတူတူဟာတွေအများကြီးရှိတယ်ဘုရားရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းဖို့ကဂရုဏာတော်အစင်အမြဲတည်တော်ကြောင့်နော်အဲ့တော့အဲ့ဒီအစီအမဲတည်တဲ့အတွက်ဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်ကိုကျွန်တော်ချီးမွမ်းရမယ်ဆိုတာအဲ့ဒါကိုဖော်ပြထားတာကျွန်တော်တွေ့ရတယ်။အဲ့တော့ဒီဟာကတယောက်စီကလည်းတိမလို့တယ်။တယောက်စီကဘုရားရဲ့ဂုဏ်တော်ကိုမတိလို့ရှိရင်အဲ့ဒီဂုဏ်တော်ကိုမတိတဲ့အတွက်စာတန်ကကျွန်တော်ကိုနိုင်တယ်။ဘာဖြစ်လို့ဘုရားသခင်ကျွန်တော်ကိုတနာနေတယ်ဆိုတာမတိဘူး။ဘုရားသခင်ကဖန်ဆင်းရှင်ဖြစ်တယ်မတိဘူး။ဘုရားကမေတ္တာရှင်ဖြစ်တယ်ဆိုတာမသိဘူး။ဘုရားကကျေးဇူးရှင်ဖြစ်တယ်သူမသိဘူး။ဘုရားသခင်ကယေဟောဝါနိစီအောင်မြင်ခြင်းပေးတဲ့ဘုရားဖြစ်တယ်ဆိုတာမသိတဲ့အတွက်စာတန်ကကျွန်တော်ကိုနိုင်သွားလိမ့်မယ်။ဒီ attribute ဘုရားရဲ့ဂုဏ်တော်ကိုတည်ပြီးတော့လက်ခံထားတဲ့အခါမှာဘာပဲလာလာငါဘုရားကတနာတဲ့ဘုရားဖြစ်တယ်။ငါဘုရားကအောင်မြင်တဲ့ဘုရားဖြစ်တယ်။ငါဘုရားကကောင်းကြီးပေးတဲ့ဘုရားဖြစ်တယ်။ငါဘုရားကဖန်ဆင်းတဲ့ဘုရားဖြစ်တယ်။ငါဘုရားကလဲရင်လည်းပြန်ထူတဲ့ဘုရားဖြစ်တယ်ဆိုတော့အဲ့ဒီဂုံတော်ကိုကင်ချားတဲ့အခါမှာကျွန်ရဲ့တက်တာတွေအောင်မြင်ခြင်းဖြစ်တယ်။ဒီနေ့ဒီတနာချင်းဂယုဏအားဖြင့်ကျွန်ရဲ့တက်တာမှာတနာခံရတဲ့အခြေအနေအများကြီးရှိမှာပဲကျွန်တော်ကိုယ်တိုင်မှလည်းတနာခံရတဲ့အတွက်ပြန်လည်ပြီးထူထောင်လာနိုင်ခဲ့တဲ့အရာတွေလည်းအများကြီးကျွန်တော်ရှင်ပါလေအဲ့ဒါတွေရှိပါတယ်။နောက်တော့ကျမ်းပိုက်တပိုက်ကတော့ကျွန်တော်အားလုံးရင်းနေတဲ့ကျမ်းပိုက်ဖြစ်ပါတယ်။ကျွန်တော်ခုနကတချင်းရေးတယ်ဘာသာပြန်တယ်ဆိုတော့ဒီကျမ်းပိုက်ကိုအခြေခံတဲ့တချင်းလေးဖြစ်ပါတယ်။ယေရမိမိသားစကား3အငယ်20နဲ့23ဖြစ်တယ်။အဲ့ဒီကျမ်းပိုက်မှာကဗာရေးလဲဆိုတော့သာဝရဘုရားဒီတနာတော်မူ၍ဂယုဏမကုံတော့ကြောင့်ငါတို့ဒီဆုံးရှုံးခြင်းတို့မရောက်ဘဲနေကြ၏ရဲ့။နာနဲ့တိုင်းဂယုဏအတစ်ကိုခံရ၏။တစ္ဆာတော်သည်ကြီးမြတ်လာပါ၏။ Great is thy faithfulness. Morning my morning new mercies come. နော်။မနေ့တိုင်းမှာကျွန်တော်ကိုဘုရားသခင်ရဲ့ဂယုဏအတစ်လာတယ်တော်တယ်မနေ့ပေါင်း40ကောင်းကင်ကနေကြလာတဲ့မာနမုံလိုပဲနောက်နေ့အတွက်တင်းထားစရာမလိုဘူးနောက်နေ့အတွက်ဆိုနောက်နေ့အတွက်ဘုရားသခင်ကပြန်ပေးတယ်အတစ်တော်ကောင်းကြီးမင်္ဂလာကိုပေးတယ်ဒီနေ့ကျွန်တော်ရောက်စီကကျွန်တော်ဆာလုမကုံတဲ့အရာတွေကိုပြန်စားတာနော်တခါကျအရသာမရှိဘူးအတစ်စားရတဲ့ဘုရားသခင်ကကျွန်တော်ကိုလက်ချန်တယ် left over တွေမစားခိုင်းဘူးကျွန်တော်ကိုဒီဒီရကပြောချင်တာကအတစ်တော်တခြင်းအတစ်တော်ကောင်းကြီးမလားအတစ်တော်တနာခြင်းအတစ်တော်မြစ်တာကိုဘုရားသခင်ကပေးနေတယ်ဆိုတော့ဂတိတော်ဖြစ်ပါတယ်သူရဲ့တစ္ဆာရောအိမတမကြီးမားတယ်ဆိုတော့အဲ့ဒီအကြောင်းလေးဒါကဟိုကျမ်းပိုက်လေးတွေခွန်အားရပြီးတော့သိပြပြီးတော့အရှင်းပြစရာလည်းမလိုဘဲနဲ့ခွန်အားရတဲ့ကျမ်းပိုက်တွေဖြစ်ပါတယ်ဒုတိယအကြောင်းပြောချင်တာကဒုတိယကတော့ဂယုဏကဘာလဲဆိုရင်ကယုဏတော်အားဖြင့်အကျွန်ုပ်တို့ကိုကယ်တင်တော်မူတယ်။ကယုဏတော်အားဖြင့်ကျွန်တော်ကိုကယ်တင်တော်။ကျမ်းစာမှာကျွန်တော်အလုံးသိတာကတော့ယုံကြည်ခြင်းအားဖြင့်ယေရှုတော်ကြောင့်ကယ်တင်ခြင်းကိုရတယ်လို့ကျွန်တော်ဒီလိုပဲယုံထားတယ်။ဒါပေမဲ့ကျမ်းစာမှာတိတု3အငယ်5မှာရေးထားတာပါလေဆိုငါတို့ကျင့်တော်ဖြောင့်မတ်ခြင်းအကျင့်အားဖြင့်မဟုတ်မိမိတနာခြင်းကယုဏနဲ့အညီတဲ့နော်။ဖျားရဲ့ကယုဏနဲ့အညီဒုတိယမွေးခြင်းနဲ့ဆိုင်သောစေကျော်အတိပြုတ်ပြင်ခြင်းအဖြစ်ငါတို့ကိုကဲတော်မူ၏တဲ့ကျွန်တော်တို့ကိုကဲတင်တဲ့အထက်မှာတနာချင်းဂယုဏပါတယ်အဲ့ဒီတနာချင်းဂယုဏကြောင့်မလို့ကျေးဇူးတော်ခံရတာကျွန်တော်ထိုက်တန်တာကိုမပေးဘဲနဲ့ကျွန်တော်မထိုက်တန်တာကိုပေးတဲ့ဘုရားသခင်ဖြစ်တယ်အဲ့ဒါကြောင့်ကဲတင်ခြင်းကိုရတာဖြစ်တယ်ဆိုတာကိုအဲ့ဒါကိုဖော်ပြချင်တာဖြစ်တယ်ဖိုက်အနာချင်းကျေးဇူးတော်ကိုကျွန်တော်တိလေလေဘာနောက်ဆက်တွဲဖြစ်လာတယ်လဲဆိုတော့ဖျားရဲ့အမှုတော်ကိုဆောင်ရွက်ပြရန်အတွက်စိတ်အားထက်သန်လေဖြစ်တယ်။ကျွန်တော်ကဖျားရဲ့ဝိညာဉ်ခွန်အားတွေများလာတဲ့အခါမှာဖျားသခင်ကိုဆက်ကပ်လာတဲ့တခြင်းဆိုမဲ့အမှုတော်ဆောင်မဲ့အတင်းတော်မှာဆက်ကပ်မဲ့ပေးလူမဲ့အဲ့ဒီအရာတွေကဝိညာဉ်ခွန်အားကနေလာတာ။ဒီအရာကဘယ်ကအခြေခံလာလဲဆိုဖျားရဲ့တနာခြင်းဂယုဏကိုခံစားရတဲ့ကျွန်တော်နော်ကျွန်တော်
အခုဘုရားနဲ့ကျွန်တော် encounter ဘုရားသခင်နဲ့မျက်နှာချင်းဆိုင်တွေ့ကြုံပြီးတော့နှပန်းလုံးလိုက်ရတဲ့ယာကုပ်လိုအသက်တာမျိုးခဲမှာတွားပြီးတော့ဘုရားနဲ့နှပန်းလုံးလိုက်တဲ့အသက်တာမျိုးကိုရရှိပြောင်းလဲလာတဲ့အသက်တာမျိုးကျွန်တော်ဘုရားသခင်ကအဲ့ဒီလိုအရာတွေကိုကြုံတွေ့ရတဲ့အခါမှာဘုရားရဲ့အမှုတော်ကိုစတဲ့တဘူစက္ကမေလှုပ်ဆောင်မယ်ဆိုတဲ့စန္ဒရီစက္ကမှုတွေကအဲ့ဒါပေါ်လာတာဖြစ်တယ်အဲ့တနာချင်းဂယုနာရဲ့တွန်းအားဖြစ်တယ်ဆိုတာကိုဖော်ပြခြင်းဒါမှမဟုတ်တချို့ကမေးတယ်ဟုတ်ပြီဘုရားသခင်ကကျွန်တော်ကိုတနာတယ်ဆိုရင်ဘာဖြစ်လို့ငရဲကိုပို့တယ်လဲဘုရားသခင်ကလူကိုဘာဖြစ်လို့ငရဲမှာလဲလူတွေအများကြီးရှိကြတယ်မေးစရာဖြစ်လာလား तू တနာလို့ရှိရင်မတွားခိုင်းနဲ့ပေါ့နော်ပြောစရာရှိတယ်ဒါပေမဲ့ဘုရားသခင်ကကျွန်တော်ကိုတနာလာကကျွန်တော်တို့အသက်ရှင်နေတဲ့အချိန်မှလည်းပဲတနာတယ်ကျွန်တော်တည်သွားပြီးတော့ငရဲကိုတွားရင်လည်း तू တနာနေတော့မယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကတနာတဲ့အရှင်ဖြစ်တဲ့အတွက်သူ့ရဲ့ attribute တနာခြင်းဂိူနာသူ့ရဲ့ natural နော်သူ့ရဲ့တဘာဝကပြောင်းလဲလို့မရဘူးအဲ့လို့ငရဲကိုရောက်နေတာကိုကျွန်တော်ဘာလို့တနာနေတော့မဲဘုရားသခင်ကကျွန်တော်ကိုငရဲကိုသူကပို့တာမဟုတ်ဘူးငရဲကိုမတွားရအောင်လို့ဘုရားသခင်ကအမျိုးစုံကျွန်တော်ကိုလမ်းပြပေးထားပြီးသားကျွန်တော်အထက်မှာပေါ်ပြထားတယ်ဘုရားသခင်ကဖန်ဆင်းခြင်းနဲ့သူ့ရဲ့ကဲတင်ချင်းရအောင်ပေးထားတာကြီးရှိတယ်ကျွန်တော်ဒါကြိုအောစွာမြင်တွေ့ရတဲ့အဲမှာဘုရားသခင်ကကျွန်တော်ကိုပရောဖက်တွေနဲ့ကျွန်တော်ကိုနှုတ်ကပတ်တော်တွေသူ့ရဲ့စကားတော်တွေသူ့ရဲ့တွင်တင်ချက်တွေပညာတော်တွေကိုပေးထားတဲ့အဲ့ဒါကိုလိုက်နာဖို့ကျွန်တော်ကဂရုမစိုက်ဘူးဘုရားသခင်နောက်ဆုံးကျွန်တော်သူအချစ်ဆုံးသားကိုလောကကိုဆေးလို့ပြီးတော့ကဲတင်ချင်းအတွက်ကိုလာပေးတယ်ငရဲကိုမတွားဖို့လမ်းကိုလည်းဘုရားသခင်ကပြောထားပြီးသားတော်ယေရှုဒီကိုတော့လမ်းကိုရေးလိုက်ရင်ခမည်းတော်ဆီကိုရောက်မယ်အဲ့တော့လူကဘုရားရဲ့လမ်းညွှန်ချက်ကိုမလိုက်ဘဲနဲ့လစ်လူရှိပြီးတော့နေတဲ့အတွက်ငရဲကိုရောက်သွားတာအဲ့ဒါဘုရားကြောင့်မဟုတ်ဘူးကိုယ့်အတွက်ကြောင့်ဖြစ်တယ်ကိုယ့်ရဲ့ဆုံးဖြတ်ချက်ဖြစ်တယ်ဘုရားသခင်ကလမ်းပြတယ်နောက်ဆုံးတန်အောင်နောက်ဆုံးထွက်တဲ့တန်အောင်ဘုရားသခင်ကလမ်းပြနေတယ်တနာနေတယ်အဲ့ဒါကြောင့်ဘုရားသခင်ရဲ့ကကျွန်တော်ကိုကယ်တင်တယ်ဆိုတာကျွန်တော်ကယ်တင်ခြင်းလမ်းကိုလည်းပြနေသူ့ရဲ့တနာခြင်းနဲ့ယနေ့ကျွန်တော်ကိုပေါ်ပြနေတယ်အဲ့ဒါကြောင့်ဒီကနေ့ကျွန်တော်ဘုရားရဲ့တနာခြင်းကိုတည်ရင်ဒီနေ့ကျွန်တော်ဘုရားသခင်မတော်စေခြင်းနဲ့ငရဲကိုမရောက်အောင်ဒီနေ့ရွေးချယ်ဖို့ကကျွန်တော်ရဲ့တာဝန်ဖြစ်တယ်ဆိုတာအဲ့ဒါကိုဖော်ပြချင်တာပါကယ်တင်ခြင်းကိုပေးတဲ့တနာခြင်းဂယုနာ merciful god ဆိုတာအဲ့ဒါနောက်ဆုံးချက်ကတော့ကြီးမားတဲ့ဘုရားသခင်ရဲ့ဂယုနာကိုလူတိုင်းကိုပေးနေတယ်တဲ့နော်တကယ်ဆိုရင်တော့တကယ်ကောင်းတဲ့အရာနော်ငရဲကိုလည်းရောက်ဆံမလို့ဘုရားသခင်နေ့တိုင်းကျွန်တော်ကိုအတစ်တော်ဂယုနာကောင်းကြီးတွေပေးနေတယ်ဒါပေမဲ့အဲ့ဒီလောက်ကြီးမားတဲ့အရာကိုဘယ်လိုရနိုင်မလဲတံပိုးကြီးတဲ့အရာဆိုတော့လွယ်လွယ်နဲ့မရနိုင်ဘူးเนาะချွေငွေပဒမြားတွေပြည်တံပဒမြားတွေအဲ့ဒါတွေရဖို့အသက်ဆွတ်ပြီးတော့ရှာဖွေရတာဒီနေ့ကျွန်တော်ယာတနာတွေဥပမာတိုင်းလောကမှာခပအနဲ့လိုချင်နေဆိုရင်ခပတဖြည်းဖြည်းနဲ့အစင်တွေတွားပြီးတော့မှစုစားနောက်ဆုံးအစင်ကြမှာเนาะအမျက်ဆုံးအကောင်းဆုံးကိုရတာအဲ့ဒီအကောင်းဆုံးရဖို့အတွက်အသက်ဆွတ်ဆံပြားလူတွေဒီနေ့လှူရှားနေကြတာဒီကနေ့တံပိုးအကြီးမားဆုံးဖြစ်တဲ့ဘုရားသခင်ရဲ့တနာခြင်းဂယုနာလူတိုင်းအခမဲ့ရနိုင်နေဆိုတဲ့အကြောင်းကိုဖော်ပြထားတာဒီကျမ်းပါအားလုံးရဲ့ favorite ကျမ်းပါဖြစ်ပါတယ်ကျွန်တော်ရဲ့ favorite ကျမ်းပါလည်းဖြစ်တယ်ဟေဘရဲ4အငယ်16မှာရေးထားတာထို့ကြောင့်ငါတို့ဒီတနာခြင်းဂယုနာကို၎င်းတော်လျော်သောမဆာခြင်းကျေးဇူးကို၎င်းခံရမည်အကြောင်းရဲရင်သောစိတ်နှင့်ကျေးဇူးပလင်တော်တို့တိုးဝင်ချင်းကကြကုန်အာဘုရားသခင်ရဲ့ပလင်တော်ကိုတိုးဝင်ချင်းကကြကုန်အောင်ဘာမှမကြောက်နဲ့ဘသူကမှအာမနာနဲ့အားလုံးလာပါတကားဖွင့်ထားပြီးအကျယ်ကြီးဖွင့်ထားပြီးအဲ့ဒီတကားအရင်တော့ပိတ်ထားတယ်နော်ရစ်ပရိုက်တွေပိတ်ထားတယ်ဝင်လို့မရဘူးဒါပေမဲ့ခရစ်တော်ယေရှုဘုရားကသူ့ရဲ့ခန္ဓာကိုယ်ကဂလဂါဖြစ်သွားပြီသူကလမ်းခီးဖြစ်တဲ့သူ့အားဖြင့်အသက်ရှင်ဆုံးနေရာဖြစ်တဲ့ဘုရားသခင်ရဲ့ပလင်ဂျေဇုပလင်ရှိတဲ့နေရာကိုလူတိုင်းကိုဖွင့်ထားပြီလာပါတဲ့ရဲရဲစွာလာပါဘသူကမှမကြောက်နဲ့အားလည်းမနာနဲ့ကြောက်လည်းမကြောက်နဲ့ရှက်လည်းမရှက်နဲ့လာပါအဲ့ဒီမှာဘာရှိလဲဆိုတော့တနာချင်းဂယုနာနဲ့ဂျေဇုတော်တော်လျော်တော်ဂယုနာနဲ့ဂျေဇုတော်ရမည်အကြောင်းနဲ့ဒီမှာပို့ပြီးတော့ဘုရားကိုဂျေဇုတင်စရာကခုနကတနာချင်းဂယုနာမစီဖူတခုထဲနဲ့ကျွန်တော်အားလုံးကအိမ်မတန်တန်ဖိုးကြီးမားတဲ့ဂျေဇုတော်ဘုရားစရာရပြီအခုအဲ့ဒီမှာဘာထပ်တွေ့ရလဲဂျေဇုတော်စွာထပ်တွေ့ရလဲကျေးဇူးတော်ဆိုတာလေတံပိုးဖြတ်လို့မရတဲ့အရာဖြစ်တယ်။ခုနကကျွန်တော်ပြောတဲ့အချက်မှာကျွန်တော်ထိုက်တန်တဲ့အရာကိုမပေးတာနဲ့
မထိုက်တန်တဲ့အရာကိုပေးတယ်ဆိုတာဒီဂယုဏနဲ့ဂျေဇုကိုပြောတာဂျေဇုတော်ကကျွန်တော်တို့မထိုက်တန်တဲ့အရာကိုပေးဖို့ကျွန်တော်တို့မထိုက်တာပါလဲဆိုရင်ကောင်းကင်တွားဖို့ကျွန်တော်တရားမှမထိုက်တန်ဘူးကျွန်တော်အားလုံးက filthy ကျွန်တော်အားလုံးကညဉ့်ညားတဲ့လူတွေပဲဘယ်တရားမှကောင်းကင်ကိုမထိုက်တန်ဘူးကျွန်တော်တရားမှဘုရားသခင်ရဲ့သားသမီးဖြစ်ဖို့ရမထိုက်တန်ဘူးတန်ရှင်းတဲ့ဘုရားရဲ့သားသမီးဖြစ်ဖို့ရတဲ့လုံးဝမထိုက်တန်ဘူးဒါပေမဲ့ဂျေဇုတော်အားဖြင့်ခရစ်တော်အားဖြင့်ကျွန်တော်ကအဲ့ဒီဂျေဇုကိုရရှိတာအဲ့ကြောင့်မလို့ကျွန်တော်က mercy and grace အခုဒီ twin brothers နော်ညီကိုနဲ့ဟောညီကိုနဲ့ဘုရားသခင်ရဲ့ဂျေဇုပြင်ရှင်မှာညီကိုဆိုတာကဒီကောင်းမြတ်လွန်းလာတဲ့ဘုရားသခင်ရဲ့ဂယုဏနဲ့ဂျေဇုတော်နှစ်ခုစလုံးအဲ့ဒီမှာရှိနေအဲ့ဒီနှစ်ခုစလုံးကိုရဖို့ရန်အတွက်လာပါလာပါဘုရားသခင်ဖိတ်ခေါ်နေတယ်ဝင်ပါမကြောက်နဲ့မစိုးရင်နဲ့မရှက်နဲ့ဘသူကမှကြောက်နေနဲ့လာပါဘုရားသခင်ကဖိတ်ခေါ်နေအဲ့ဒီဂယုဏကျေးဇူးတော်အဲ့ကြောင့်ဆာလံဆရာပြောတဲ့ကျွန်တော်ဆာလံ23ငွေ6မှာကြည့်လို့ရှိရင်ကျေးဇူးနဲ့ဂယုဏတော်ကိုတသက်လုံးခံစား၍ထောင်ရဘုရားဤအိမ်တော်၌အစဉ်အမြဲနေရလိမ့်မည်တဲ့ကျွန်တော်ရဲ့အသက်တာမှာဂျေဇုနဲ့ဂယုဏဒီနှမျိုးရှိရင်လုံလောက်နေပြီအဲ့ငါကဘယ်ကိုသွားတဲ့လမ်းလဲဆိုသာဝရဘုရားရဲ့အိမ်မှာအစဉ်အမြဲနေရမယ့်လမ်းဖြစ်တယ်ဆိုတာအဲ့ဒါကိုပေါ်ပြခြင်းချင်းဖြစ်တယ်အဲ့တော့ဒီအရာအားလုံးကိုကျွန်တော်ကခရစ်တော်ရဲ့အသွေးသွင်းခြင်းအားဖြင့်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းအားဖြင့်ခရစ်တော်ရဲ့ဖွင့်ပေးတဲ့ဒီတကားအားဖြင့်ကျွန်တော်ဝင်လို့ရတဲ့အရာဖြစ်တယ်အဲ့ကြောင့်လူတိုင်းရနိုင်တဲ့ access ဆိုတာကကျွန်တော်ရေပိုက်တွေ့တဲ့ခါမှာရေတွေလာတယ်ဆိုတာ asset ကျွန်တော်တို့ပိုက်ကရေပိုက်ကတွေ့လို့ရေလာတာမီးနဲ့တွေ့ထားတဲ့အဲ့ဒီမီး wire ကျိုးကနေဒီမှာမီးတွေလင်းလာတယ်ကျွန်တော် wifi ရှိတယ်အဲ့ဒီ wifi နေအိမ်မှာ wifi internet တုံးရအဲ့ဒီ asset ဆိုတာကျွန်တော်ကောင်းကင်နဲ့မြေကြီးကိုဆက်ထားတဲ့အရာဘုရားသခင်ကျွန်တော်နဲ့ asset ရှိတယ်ဆက်တွေ့ထားတဲ့အရာရှိတယ်ဒီအရာကဂျေဇူးနဲ့ဂယုဏတော်ဖြစ်တယ်ဆိုတာပေါ်ပြလို့တယ်အဲ့ကြောင့်နောက်ဆုံးစင်ချင်စရာကကျွန်တော်ကဒီနေ့ဒီအရာလေးသုံးခုကိုကြီးလာတဲ့အခါမှာဘာစင်ချင်ဆရာရှိလဲဆိုတော့ဆာလံဆရာပြောတဲ့သူ့ရဲ့ဆက်ကမှုလေးကကျွန်တော်အိမ်မသားမသဘောကျပါတယ်ဒီချမ်းပိုက်လေးကဆာလံတရားတန်16ငယ်7နှစ်14မှာငါနဲ့ထာဝရဘုရားပြုတော်မူသောယေရှုအလုံးစုံကိုအဘယ်သို့ဆက်ရမည်နည်းတဲ့ဘုရားသခင်ပေးတဲ့ယေရှုနဲ့ဂရုနဲ့ဒီလောက်ကြီးမားတယ်ကျွန်တော်ဘယ်လိုတုံ့ပြန်မလဲသူကဘယ်လိုတုံ့ပြန်တယ်လဲဆိုတော့ကင်းတခြင်းခွက်ဖလားကိုကန်၍ထောင်ရဘုရား၏နာမတော်ကိုပတ္ထနာပြုမယ်ဘုရားကိုဆုတောင်းမယ်ထောင်ရဘုရားတစ္ဆာဂရိထားသည့်အတန်ထောင်ရဘုရား၏ရှေ့တော်၌လူတို့ရှင်း၌တစ္ဆာဝုကိုဖြေမယ်ဘုရားသခင်ရှေ့တော်မှာဒါဝိမင်းရဲ့ဆက်ကပ်ခြင်းချီးမွမ်းခြင်းဆုတောင်းပတ္ထနာပြုခြင်းအပြင်ဘုရားသခင်ရဲ့ဂျေဇုဂယုဏဘုရားသခင်ပြုတော်မူတဲ့အရာအလုံးအတွက်သူကအဲ့လိုတုံ့ပြန်တယ်ဒီနေ့ကျွန်တော်ကတုံ့ပြန်မလို့လေကျွန်တော်တီးတဲ့အခါမှာတီးပေမဲ့မတုံ့ပြန်လို့ရှိရင်အရာမရောက်သေးဘူးဒီဘုရားသခင်ရဲ့ဂယုဏဘုရားရဲ့ကျေးဇူးကိုကျွန်တော်တို့တည်တဲ့အခါမှာဘယ်လိုတုံ့ပြန်မလဲကျွန်တော်လမ်းလွဲနေလို့ရှိရင်လမ်းမှန်ကိုပြန်လျှောက်ဖို့လိုတယ် We have to be the right with God နော်အဲ့လိုဘုရားနဲ့မှန်မှုရတဲ့နောင်တရတဲ့နေဆိုရင်နောင်တရဖို့ရန်လိုတယ်ဘုရားသခင်ရှိကိုပြန်လာဖို့လိုတယ်ဆိုရင်ပြန်လက်လာဖို့လိုတယ်အဲ့ဒီအရာတွေဖြစ်ပါဒီနေ့ဒီအားဖြင့်ဘုရားရဲ့ဂယုဏကျေးဇူးတော်အားဖြင့်ကျွန်တော်ရဲ့အသက်တာမှာအင်မတန်မှခွန်အားပေးမှာဖြစ်တယ်ဆိုတာပေါ်ပြလိုပါတယ်အားလုံးကိုဘုရားကောင်းကြီးပြုပါစေ